တဲနိုင်တိုင်းဒေသကြီးတဝဲမြို့မှာတဝဲပညာရေးကောလိပ်ကျောင်းသားများသမဂ္ဂကဦးဆောင်ကစာပေဘာသာရဲ့ဆက်လက်ပညာသင်ယူခွင့်အတွက်တွဲဆုံညှိနှိုင်းပေးရေးနဲ့ဘာသာရေးလွတ်လပ်စွာရွေးချယ်မှုအတွက်ညှိနှိုင်းပေးရေးစတဲ့တောင်းဆိုချက်တွေနဲ့တဝဲပညာရေးကောလိပ်ဝင်အတွင်းစတဲ့မလာဆန်နီယံတွေကကျောင်းသားတရားကျော်နဲ့လှည့်လည်ဆန္ဒထုတ်ဖော်ခဲ့ပါတယ်။ညာဆက်လက်ဝေးရအတွက်ညီနောက်ဆုံးရ
ဆန္ဒထုတ်ဖော်မှုကိုဒဝဲပညာရေးကောလိပ်စတင်ဆောင်အတွင်းမှာမနက်9နာရီခွဲကစတင်ကပြုလုပ်ခဲ့ပြီးဒဝဲပညာရေးကောလိပ်အတွင်းမိနစ်30ခန့်လှည့်လည်ကကျောင်းသားသမဂ္ဂအလံနဲ့ဆိုင်းဘုတ်တွေကင်ဆောင်ပြီးကျွေးကြော်တန်းတွေနဲ့ဆန္ဒထုတ်ဖော်ခဲ့ပြီးတဲ့နောက်ဦးဆောင်သူတွေကကျောင်းရှိမှဟောပြောမှုပြုလုပ်ခဲ့ကမနက်10နာရီအချိန်ကမှဆန္ဒထုတ်ဖော်မှုပြီးဆုံးခဲ့တာဖြစ်ပါတယ်ကျွန်တော်တောဆိုတော့ဒီမှာချက်ချက်ဘလို့ချက်ချက်ရှိပါလဲပါလဲဆိုတော့ကျွန်တော်တို့စာပေပါလာရဆက်လက်ပညာပေးခွင့်ရရှိရအတွက်တွေ့ဆုံနေနေပြီးစာပေပါလာရဆက်လက်ပညာပေးခွင့်ဆိုတော့ကျွန်တော်တို့ဝိသေကိစ္စကိုပြောပါတယ်။ဟောဆက်တက်ပညာဆက်လက်သင်ပညာကြားချက်မှုများတွေ့ဆုံနေနေပြီးဆိုတော့ကျွန်တော်တို့ဟောဆက်လက်ကျွန်တော်တို့ဟောကျွန်တော်တို့ပညာရေးတက္ကသိုလ်နဲ့ပညာရေးတက္ကသိုလ်ဒါရိုက်တက်တဲ့သူရှိတယ်ပညာရေးကောလိပ်ဟောပေါင်းကူတက်တဲ့သူရှိတယ်အဲ့ဒီအချိန်မှာကျွန်တော်တို့ကဘာလဲဘော်ဒီကိုခွဲခြားဆက်ဆံခံရလဲဆိုတော့ကျွန်တော်တို့ပညာရေးကောလိပ်တက္ကသိုလ်တက်တဲ့သူတွေကဒါရိုက်တက်တဲ့သူတွေကအလို့ကိုအရင်ချပေးရပြော။နောက်ပညာရေးကောလိပ်ပေါင်းကူတက်တဲ့သူတွေကအလို့ဟိုအော်နောက်မှချက်ပေးရဆိုရောကျွန်တော်တို့ကဆက်လက်ပညာဟိုဝေးဟိုဘီဒီတက်တဲ့သူတွေချက်ချက်မှုတွေဖြစ်တာပေါ့ဗျာအဲ့ဒီတော့ကျွန်တော်တို့ကဆက်လက်ဆက်ပညာဆက်လက်ပညာတွေချက်ချက်မှုတွေဖြစ်တဲ့သူတို့တွေးဆနေနေပြီးဒီအဲ့ဒီအခြေချက်ကိုထည့်ရချင်ပါတယ်အဲ့တော့ဘာသာရလောလောဆော်ယူချက်ခွင့်အတွက်တွေးဆနေနေပြီးဆိုတော့ဟိုဘာသာရလောလောဆော်ကျွန်တော်တို့ပညာကိုလေးမှာပါသူတို့ချက်ပေးတဲ့မှုတွေတိုက်ပဲသွားရတယ်သူတို့ချက်ပေးတဲ့ဘာသာရတိုက်ပဲသူတို့ကျွန်တော်တို့ကသင်ရတယ်ဗျာအဲ့ဒီတော့ကျွန်တော်တို့ပဲကျွန်တော်တို့နေနေပေါ့ဗျာကိုယ့်ရဲ့ဘာသာရကိုကိုယ့်ဟာကိုလောလောဆော်ယူချက်ခွင့်ရချင်တယ်အဲ့ဒီတော့ကျွန်တော်တို့ဆိုးရအနေနဲ့အော်ကျွန်တော်တို့လည်းတွေးဆမြင်နိုင်ပြီဘို့ကျွန်တော်တို့တောက်ဆူရခြင်းဖြစ်ပါတယ်။ဒဝဲပညာရေးကောလိပ်အကြောင်းဝင်အတွင်းလမ်းလျှောက်လှည့်လည်ဆန္ဒထုတ်ဖော်ရမှာကျောင်းသား105ဦးပါဝင်ခဲ့ပြီးဖဲချိုးအစိမ်းများရင်ဘတ်ပေါ်မှာတက်ဆင်ကပညာဆက်လက်သင်ယူခွင့်အတွက်တွေးဆညှိနှိုင်းဖြည့်ရှင်ပေးရေးပညာဆက်လက်သင်ယူဖို့အာမခံချက်အပြည့်အဝရရှိရေးနဲ့နင်းနာဆုံးရှုံးမှုတွေဖြည့်ရှင်ပေးရေးပညာရေးကောလိပ်တွေအတွက်တိကျမှန်ကန်တဲ့ဘောင်တစ်ခုပေါ်ထွက်လာရေးပညာရေးကောလိပ်တွေနဲ့တက္ကသိုလ်တွေခွဲခြားဆက်ဆံမှုရပ်တန့်ပေးရေးစာပေဘာသာရဲ့ဆက်လက်ပညာသင်ယူခွင့်အတွက်တွေးဆညှိနှိုင်းပေးရေးဆရာအတက်ပညာဆက်လက်သင်ယူဖို့ကြံ့ကြာမှုတွေအတွက်တွေးဆညှိနှိုင်းပေးရေးဘာသာရဲ့လွတ်လပ်စွာရွေးချယ်မှုအတွက်ညှိနှိုင်းပေးရေးစားတဲ့ကြွေးကြော်တန်တွေကြွေးကြော်ကဆန္ဒထုတ်ဖော်ခဲ့တာဖြစ်ပါတယ်။အဲဒီတောင်းဆိုချက်တွေကိုပညာရေးဝန်ကြီးဌာနထံတောင်းဆိုထားခဲ့ပေမဲ့လာရောပေးခြင်းမရှိတာကြောင့်အခုလိုဆန္ဒထုတ်ဖော်မှုတွေဆောင်ရွက်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။ဆန္ဒထုတ်ဖော်မှုတွေကိုစက်တင်ဘာလ17ရက်နေ့မှာတောင်ငုံမြို့နယ်မုံရွာမြို့တို့မှာစတင်ခဲ့ပြီးပညာရေးကောလိပ်များမှလည်းဆန္ဒထုတ်ဖော်ပွဲတွေဆက်လက်ပြုလုပ်သွားဖို့ရှိကတောင်းဆိုမှုတွေကိုပညာရေးဝန်ကြီးဌာနကလာရောခြင်းမရှိပါကတောင်းဆိုမှုတွေဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့ဆန္ဒထုတ်ဖော်ခဲ့တဲ့ဒဝဲပညာရေးကောလိပ်ကျောင်းသားများထံကနေသိရပါဗျာ။